54နီမြောင်လွတ်လည်ရင်းနေထိုင်မှစကန်သွင်းလေ့ကျင့်ရရှိတယ်ကာယဗလာမောင်မေများရဲ့လက်ရေးစေပြိုင်ပွဲကိုဇန်နဝါရီလ4ရက်နေနဲ့10နိုင်ခွဲကမင်္ဂလာတောင်ညို့မျိုးနဲ့မြို့တော်စီပင်အားကစားဝင်ရှိမြန်မာနိုင်ငံကာယဗလာနှင့်ကာယကြံ့ခိုင်မှုအားကစားအဖွဲ့ချုပ်ကာယဗလာလေ့ကျင့်ရေးစကန်မှအချင်းပါရာ ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့စီမံတာဝန်အရေးဝင်ကြီးရန်ကုန်မြို့တော်ဝန်ဦးဘထင်းနဲ့တိုင်းဒေသကြီးဝန်ကြီးများမြို့မနေကာယဗလာနှင့်ကာယကျက်ခိုင်မှုအားကစားအဖွဲ့ချုပ်ဥက္ကဋ္ဌဒုတိယမြို့တော်ဝန်ဦးညီညီရန်ကုန်မြို့တော်စီမံတာဝန်အရေးကော်မတီအထွေထွေမှုဥညွန့်ဖေကော်မတီဝင်များအဖွဲ့ချုပ်ဒုတိယဥက္ကဋ္ဌဦးကျော်တန်းနဲ့အမှုဆောင်များဖိတ်ကြားထားသူများတက်ရောက်ရှိအပ်ပေကြပါသည်။ရှေးဥစွာ60ကီလိုအောင်ကာယဗလာမောင်ပြိုင်ပွဲ60ကီလိုထက်ကာယဗလာမောင်ပြိုင်ပွဲကာယဗလာမောင်များအလွတ်ပြိုင်ပွဲ အမျိုးသမီးကာယဗလာမေပြိုင်ပွဲနှင့်အမျိုးသားအမျိုးသမီးစုံတွဲပြိုင်ပွဲများတွင်အားကစားသမားများကကိုဟန်5မျိုးနှင့်တအူးချင်းစိတ်ကြိုက်နောက်ခံတီးဂီတဖြင့်ပအဝင်ရှင်ပြိုင်ကြပါသည်ပြိုင်ပွဲပီးတွင်ရှန်ကုန်မြေတော်ဝန်ဥပိုထိန်တေရန်သာရရေရာဝင်းကြီးဥစော်ဝင်းလူမှုရေရာဝင်းကြီးဥအာဝင်းသိန်းတိုင်းနာရေရာဝင်းကြီးဥစော့ကြော့ထူဥပရိကျော်ဥထေအောင်နှင့်အဖွဲကျော်ဥပဒ္ဓဒုတိယမြေတော်ဝန်ဥညင်ကြီးတို့ကပြိုင်ပွဲအလိုက်စုရရှိတဲ့အားကစားသမားကာယဗလာမောင်မယ်များအားဂုဏ်ပြုဆုငွေများပေးအပ်ချီးမြှင့်ကြပါသည် ဆလပီရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့မှမြန်မာနိုင်ငံကာယဗလာနှင့်ကာယချံ့ခံမှုအားကစားအဖွဲ့ချုပ်တို့ထောက်ပံ့ငွေများပေးရအဖွဲ့ချုပ်ဒုတိယဥက္ကဋ္ဌဦးကျော်တန်းကလက်ခံရယူပါရယ်အဆိုပါကာယဗလာမောင်ပေများဟာ BNN နိုင်ငံ၌2022ခုနှစ်မေလမှစင်ပါမယ်30ချိန်မြောင်းအရှိတောင်အားရှာအားကစားပြိုင်ပွဲတွင်ပါဝင်ရှင်ပြရန်စကမ်းသွင်းလေးချင်နေကြခြင်းဖြစ်ကြောင်းသိရပါရယ်ဒီသတင်းကိုတော့အောင်မြင်သေးကပြေပုတ်ထားတာပဲဖြစ်ပါရှင့်